Memory Tani Rebrava when Jenny Maga can die So me Jimmy Kara He talked about that the Rirawi Listen to me That we was so neat Saila the Limaya Bali So me Jimmy Zadi Ramawali Kandaniga, a man Pekan, the mind Peshi, Dignity Tausahini, Namuyo Sadi, Pidan Shalu Pranay, Rabran Land, Tess on Shilaki, Tonga Pupu Rogune, the Suri Sadilu, Marali Life, the mind Peka Pediso, Dini Molo, Mona Rava, or Rabon Kakali, Pegui Lueni Rava, La Bagi, Mira Mali Miwe, Luenza di Pubuwe, Rubushi the Dewey, Ivanali, Big Wizard at the Mind, Paishi. Room may you rock Mali day, the mind they go around my man. Susuali, Nino Mamba, Manomaya, but the Morogo, on group, Mamba, Massa, never also meet you one, no song at all. Liqui when you put on my. You say at one, I had on money, look, so we can ride. John the man, Miti, Mama, who need like a name of Tally, sorry, Mira, no song on me. May I shake Malona, Nicarama, Rana, and Papa. Mahamuni Bhagavan Muni Mahabhagavan Mahamuni Bhagavan Gaisami, Mangendrane, Gaisami, Dudi Yampi, Bodendrane, Gaisami, Dudi Yampi, Demendrane, Gaisami, Dudi Yampi, Mangendrane, Gaisami, Dadi.
ဒီခိုင်ကျင်းမှုသူတည်စီဝါသနာရှင်မဟိမသိကျော်တဲ့ဒီကတော့သူညမသံသံသိကျော်လို့ခေါ်ပါခင်ဗျာဆက်နာလည်းလောက်ခေါ်ပါဆရာကျွန်တော်နာမကဦးမော်မော်ကြီးလို့ခေါ်ပါရယ်ကျွန်တော်ကဇာတိဒီအတွက်မယ်ကပဲဒီသားခန္ဒီကတက်တက်ဆရာဆရာဟာဒီပြောရေးစမ်းကြီးရဲ့မြို့နယ်ဆက်ကြလို့ပြရပါတယ်ဗျာကျွန်မသိချင်ရပါလေဒီဆရာတို့ဘယ်လိုလဲစဉ်းစားမပြည့်ရစလာကတည်းကစမ်းတဲ့နဲ့ဆိုင်တဲ့ကြပြတိကြပြတိတာရှင်းတီကိုအမှန်ရှိလို့ပါဆရာငါတို့အဖိုးဘီအပင်ကပရိုခါရီဆိုခါရီတိကြပြတိရဲ့ဒီဒေသခန္တီကဘဝစုကဒီတိကြပြတိကိုဒုက္ခအတူတန်ရလူဒုက္ခဒီဒီဆက်လာပြရပါလားဆရာသူတည်သည်ဗြဟ္မဝတီဥပညာစာရကြပြတဘုံ၌ပုံသားလောက်ဒုက္ခဆိုရလည်းနေမရဝရှိနာအဂိကျေကမိကြံငါမနီရမပြိုရိစက်တိုလေခိုးရမကေတန်တာမိမာရပိုင်ခါကေဆွီတာမျိုးပေါင်းမရိုးရွာမသဘောထုံးလို့ဇဘောထုံးကောင်းကောင်းကေရလေးညာရွာလုံးဆိုင်ကေအသာပေါင်းကေပြို့ဖို့ကောင်းရီညမလေးဒီရိုင်မီလာကိုရရွာမနိဘာရလီဝိကွာရပြီဆိုမိကြီးလေးဆွေကိုတကေနေရလီနောက်တစ်ခုဆိုရမယ်ကဘာမိမနာနာတူရေနန်းဥရလေးသခင်ဘာပရလေးမေရှင်စာကူအသက်ပန်းကြီးကြောင်းတော်ထူလို့နာကူကေရလေးသခင်တိုင်းကကြီးလေတိုင်းကကြီးလျင်လေးပြေခွင့်ဆိုလို့အဖိုးထိတ်တာအကောင်းကေရလေးခံလို့နာသမေဖို့စုမိကြီးပြပရလေးပိုင်သူ့မိကြီးနဲ့တက်ဆိုင်တဲ့တိကကတိကိုဆိုရတဲ့အတွက်ကျေးဇူးတင်ပါတယ်မလည်းပဲဒီဘက်ရှောင်းအခွင့်အခါကုန်လို့စုမိကြီးမရဲ့တိကပြတိကိုဖတ်ဖတ်ဆိုရတဲ့အတွက်ကြောင့်အထူးပဲဝမ်းသာပါရဲ့ကောင်းပြီးစီးပွားရေးကောင်းမျိုးတော့မဟုတ်ရအကြောင်းလေးတော့ဒီမို့ရေခိုက်ပြီးလိုက်တာဆောင်းပြီးတော့နေပါနေမှာတက်လို့ပဲနားတော့ကိုတော့ဒီမှုဝင်တဲ့တစ်ခုမှာတိုက်တာဆောက်ပြီးဒီမှရတွတ်တက်တယ်လို့ဆိုလို့မရနိုင်ပါဘူးဗျာအရေးကြီးဟာကဘာအလယ်မှာဒီတော့တစ်ခုဟာကဘာတီနေတွေထဲထဲဝါဝါနဲ့ရည်နိုင်ဖို့အတွက်ကိုတေတာကိုမျိုးရွာကိုလူမျိုးတီရဲ့ဘာသာသာသနာနဲ့ဒီပြည်တွေကိုစိုက်ပြီးဒီဒေသကိုမျက်နှာရည်တဲ့သူစိုက်ကြရဘုရားကြီးလို့ခင်မဆင်လာတယ်ဗျာသိတဲ့အတိုင်းပဲခင်မရောမီးရဒီရန်တဲ့သူခင်မရဲ့ပပစိုက်ပြီးသားခင်မရဲ့ဒီဟာလည်းတော့စိုက်ပြီးမှာပဲလေဒါလည်းတော့ရမ်းတဲ့ဓမ္မလို့ရမ်းတဲ့သူတို့ခိုင်တဲ့အတွက်ကြောင့်ပဲဒီရမ်းတဲ့စကားကိုအငယ်ရှိကားပြီးပြောတာပါရင်ရမ်းတဲ့သူရမဝေသူလို့ခိုင်ရအောင်လည်းတော့ကောင်းကူပြီးပါပြီမြို့လည်းမဟင်းအောင်စီတီဖျော်လို့ခေါ်တယ်အခုတော့အတိုင်းမောမှာဒီတောက်နေရတယ်
ရမင်းမျိုးစောဒီမျိုးသူရရဲ့668အရာမနမရပြည်တော်သမီးကိုရခရီဗဒမြတ်ကျူသမက်ကြီးကိုသိမ့်ပိုက်ဖို့တဲ့မြောက်ဘရင်ရွှေနှရှင်ဟာရမင်းမျိုးတော်ကိုကြွလာတဲ့အခါမှာဒီနေရာဒီမြေမှာပဲမနာဂီတီကိုအကြည့်ကြဆောက်ပြီးခါခါနော်နော်နဲ့ကုန်းပွဲယူပွဲတီကိုဒီနေရာဒီမြေမှာပဲကျင်းပခါပါနေပါဝင်မင်းတက်လောက်တော့ပါဒီမင်းတက်လောက်တော့မင်းမဘင်းကြီးကဒီလောက်တော့ထိုင်ရပဲတက်ခါရေးဆိုပြီးဒီကျင်းတဲ့အတွက်ကြောင့်မင်းတက်မကောလို့အခုထိရမင်းမြို့သူမြို့သားကြီးကပေါ်ဝသုံးတဲ့ဒီကတည်းကဒီမှာအဲ့ကတော့ကုန်းပွဲကြီးပဲဆိုတာဒါကိုခေါ်ပါတော့ကုန်းပွဲဆိုတာကတော့ဒီခိုင်ရရကျင်းကိုင်ပွဲကိုခေါ်ရင်ဒီမှာဒီပွဲဆိုတာကတော့ဟိုအရင်နိုင်ပေါင်းနှမ်းဆိုတာပင်ဒီနေ့ဒီရဲ့ဒီစင်ခါတိခိုက်နိုင်စင်လိုက်တိုင်းကျင်းပလာရင်ဒီပြိုင်ပွဲကိုခေါ်ပါနေပါဒီစောမကြီးကိုတင်တိုင်းတော့မင်းပါကြီးတချို့ကမင်းပါကြီးရဲ့တော့မင်းဖလောလို့ပြောတယ်ကြာမစုံတော့လေရဘူးတမိုင်းကတော့တန်တိကြမြင်လာတဲ့အခါမှာတဖြည်းဖြည်းနဲ့ဝေဝေါထိုက်လာတတ်တယ်ဟုတ်လားမင်းဘလုံးပဲဖြိုက်မင်းပါကြီးပဲဖြိုက်ညအတိကိုတမိုင်းသူတည်တီးကပဲတေရှာသူတည်တင်လာလို့လုပ်ထားခဲ့တဲမှာတော့ဖြေမှာပေါ်လာဖို့ပါနေမှာအခုစာပင်ဖြိုက်ကိုယ်တို့အခုလေးလာဖို့ဟာကတော်မင်းစီမီပြန်တဲ့ပတ်သက်တယ်မမိုင်းခောက်ချောတိရုံဝတ္ထုတိဟာဒီနေ့ဒီအချိန်ခါမှာဒီရမောဒီရိုင်းမဲမြို့မှာမဆောင်ဟိနေဆိုတဲ့မမိုင်းခောက်ချောတိကိုဒီကိုယ်တို့လေးလာဖို့ဒီတော့ရမဲမြို့အလေကိုသိစေနေတဲ့စောင်းချောက်ထိုက်တယ်မိုက်စင်လိုက်တိုင်းအမေသာစစ်ပတ်နေသောမေကြီးကြော်တဲ့ရမော်ဒီရမဲမျိုးရဲ့ရခိုင်ရွာစီပင်ပွဲကိုနိုင်စင်နိုင်တိုင်းကျင်းပရင်ဒီဟာလေးတော့ဒီလျှောက်မှာပဲပါ
ဒ
ထောင်းလဲဆိုတာပြောပါ ထောင်နေဆိုတော့ဒီစီးပွားရေးလူမှုရေးတူညီရဲ့ခြေပါတီကိုနေပြီးစုပေါင်းပြီးဘင်းနဲ့တော့ကတင်းတော်တွေပဲတမတ်ထော်တဲ့ရရအုပ်စုခေါ်တယ်မှာရင်းထောင်တဲ့တီကိုထောင်တဲ့လူကြီးကအုပ်စုကတည်းအခုဆိုပြီးတော့ဝဲခြေရအုပ်စုတီကိုခေါ်ရဖို့ပါဟုတ်လားဟုတ်တယ်မှာကိုယ့်ဘက်မှာလှမ်းမြင်နေရနေရတော့ရမ်ပေါထောင်နေထိုက်တယ်ထိုင်နေရတော့တောက်ရှောင်းထောင်နေထိုက်တယ်မှာအခုကုသိုလ်လုပ်နေရတော့ကျောင်းမကြီးမိဖျော်ကိုမိဖို့ခရီးခြေသားဖြိုက်တယ်ကန်တိုင်းထောင်နေတော့လုပ်နေမှာရှိဟုတ်ကဲ့ဒီကုသိုလ်ဆက်ပြီးလေးလာကြောက်ဒီနာရွာမှာဟိပိကလေးရဲ့လို့ငါဆွေကူမနေရဟာကိုကျမစာရေးလိုက်ကြရတယ်ကျွန်တော်ကိုစိုးကိုပြောနေရတဲ့အတော့နောက်ကိုစိုးဒီကိုထိုင်ဖို့စောဖို့ကပဲဆိုအော်လို့ကျွန်တော်လည်းသိနေတယ်ကျေးဇူးတင်မန္တမိတ်ဆက်ပြရခံတယ်ဒီမှာဒါကနေပြီးကိုစိုးနဲ့ညီကိုပိုင်ခင်တဲ့ထိုင်လာတော့တဲ့သူကဒီအတွင်းပြင်ရွာဇာတိတော့လေရောင်တက်မှုတဲ့သူနောက်ဆုံးလိုက်ကြောင်းတော့ပါတော့ဟာဒီအော်လို့သူကပဲပြင်ပြီးဆိုဟာဒီရွာတော့ဆိုရင်တော့ကိုမေကြီးရဲ့ကိုရှိသိပါဝဲမန္တလေးမိတ်ဆက်ပြရခံတယ်ဒါဟေမသိန်းကျော်တဲ့စိုက်ဒေသတိလေသမိုင်းဒီမတ်တို့ရွာမှာနေပြီးအင်တန်ဟန်နဲ့ကြီးတဲ့သွမေးကြီးမိဖျော်ရဲ့သမိုင်းထောက်တော်တီကိုလေ့လာဖို့လာဟာပါဒါတော့သူ့မြမသံသံသိန်းကျော်တဲ့ဟုတ်ကဲ့တရားဝမ်းတော့လားကျွန်တော်ကကမ်းတိုင်းတဲ့ဇာတိဆိုတော့ဒီရာဇဝင်ကြောင်းနဲ့ပတ်သက်ပြီးကောင်းကောင်းကြီးနားမလည်ဒီလောက်ပြီးလေးမလဲလားနောက်ပြီးဒီရဆိုကြောင်းတွေပိုင်းတက်လာတဲ့အကြောင်းအများကြီးဟောမယ်ကနေရာတက်တရားအနေနဲ့ပြောတဲ့ကုညီပြီးဆိုတဲ့တက်တယ်တော့ဘာပဲအုပ်ကုညီရပေါ့ဝဲပါပြီဆက်ဆက်ဟုတ်လားပဲလက်ခံရတယ်ထိုက်ပြီးဒုမဲတန်ရဲ့ကောင်းထိုက်တယ်မှာမိုင်းဆွေးမကြီးဟာတခန့်ပြည်အနှံ့ပြောမှာဒီပထုတိအမျိုးကြီးဒီထက်ကုသိုလ်ပြုခဲ့ရဲ့ကိုစောလိလာမိတလောက်ကတော့ရမမြို့နယ်အတွင်းမှာတော့ဆွေးမကြီးမိဖျော်ဒီထက်ကဟာဓာတ်တော်ပထုပေါင်း16စုဟိရေလို့လိလာမိရဲ့အခုဒီလုံးဝိတော်တာကတော့မိဖျော်ကြီးရဲ့ဇာတိကံတိုင်းဒေသရရရွာနဲ့မနီမဝေဝတ်တို့တောင်ဝုံထက်မှာဒီထောက်ခိုင်ဓာတ်တော်ထိုက်ပြီးမိဖျော်ကြီးဒီထောက်ခိုင်ဓာတ်တော်တိထက်မှာတော့ဒီနောက်ပြီးတော့ဓာတ်ဟာအမျိုးကြီးလူသိမျိုးထင်ရှားရဓာတ်တော်ထိုက်တယ်နောက်ပြီးတော့ဒီကိုအရင်ကအတွင်းပြင်ရောအနောက်ဘက်နောက်ပြီးတော့တောင်ခီးရင်မှာဒီထောက်ရတိုက်ပုံဒီလို့လေးတော့ခေါ်ရဲ့ရတယ်ကိုစော
ဒီနောက်ပြီးတော့တတ်တဲ့ဘုတ်ကိုအခုပိုင်နှိုက်တဲ့ကျင့်ပတ်ပါရဲ့လား ဟုတ်တယ်မှာဓာတ်ခိုက်တဲ့စနိုက်ကိုပဲပြောင်းပြောင်းလုံးပြီးတော့ဓာတ်တဲ့ဘုရားတော့ဘုံလောင်ခိုက်နှိုက်ပေါင်း400ကျော်ကပင်ကန်တိုင်းနေသူနေသတိအစင်လာမပြက်ကျင့်ပတ်လာခါဒီနိခာတိဗာ
ကိုမင်းမကြီးရနေပြီသိမ့်ပဲပြီးနောက်ပိုင်းသူ့ဆွေမျိုးတို့ချင်းဒီလောက်တော့ဖို့ဆိုတာဒီပခိုင်လေယာဉ်ကြီးဆိုင်တယ်ဒီတော့ခါတီကတော့ဒီလေမြကြီးကိုသမက်ကြီးကလဒါလို့ခေါ်တယ်ပူလာဆိုတော့ပါဠိတော်ဆွေမျိုးလို့သိပေရပါတာသွားတော့ရခိုင်ဝါဟာရအရာအတိုင်းတာတစ်ခုသတ်မှတ်တော့ဟာဒီရနဲ့တော်တော်လေးနေတယ်ဟုတ်တယ်မှာဒီတော့အသိဉာဏ်နဲ့တော်တော်ကြီးလောက်မိကြောင့်တဲ့နဲ့အသိဉာဏ်ရဲ့ကြောမှာရေခိုင်ရေးအချိန်ခါကဒီသိဆိုင်မှာသမီးကြီးဒီတော်စုကြီးကိုထုတ်လာခိုင်းနေရဆိုင်တယ်ဟုတ်တယ်လေကျောင်းတက္ကမကြီးသမီးကြီးဟာဘလို့ဓမ္မလူတူရဲ့ဆက်ဆက်လျှောက်တင်ချက်ရဒီမြင့်မြတ်ကသူ့အပေါ်မှာရှင်းသီးနဲ့ဖောက်ပြန်ရေးလို့ဒီတာအသက်ပြီးခံရကြတဲ့တော့သူဟာရှင်းသီးနဲ့မဖောက်ပြန်သူရဲ့သီလသမာဓိသစ္စာတရားတိဟာမယေဆိုလို့ဟိခါကြီးသူအသက်ခံရပြီးနောက်သူ့ရုပ်အလုံးကိုဒီမှာမျောတဲ့အခါမှာဒီရှောင်းအတိုင်းဒီတုံးမှာမမျောဝဲနဲ့ဒီစာပြန်တက်ပါစီလို့သစ္စာအဓိဋ္ဌာန်ပြုခိုင်းတယ်သစ္စာအဓိဋ္ဌာန်ပြုခိုင်းတယ်ဒီဒီကသူ့ကိုဒီနေရာမှာပဲတတ်ခိုင်းဒီပြောရဲ့စစ်တော်တဲ့ဆံမကထားလဲလို့ဒီတော့မှမမြဲပဲနဲ့စံတဲ့ခါပါမဟုတ်ပါလားဟုတ်တယ်လေဒီအကြောင်းလေးတော့ဒီပြောရဲ့အထိုက်တန်လိုက်ပြီဟာဒီနေ့အထိလူတိုင်းရဲ့ပါးစပ်ဖြတ်မှာသစ္စာတရားရဲ့ကြာရုပ်တာကအချက်ကျောစုသတ်မှတ်နေတာဟာဒီနေ့ဒီလောက်ပဲဒါတော့သုံးမကြည့်ပြီးဖို့ခိုင်းရာရဲ့ရောင်းသုံးနေပြတဲ့ဒေသခါတီကတော့ဖရနေလို့ခေါ်တယ်ဟုတ်တယ်လို့ဒီနေ့ပြအကွမ်းနဲ့ခိုင်းရမှာအကြီးအကျယ်ကြီးထိုက်တယ်ရောက်မှဟိရေနာဘုံတီဒီကိုပုံစံယူပြီးကျေထားတဲ့လို့ရွာနဲ့သွမဲကြည့်ပြီးတော့မူထုံးထားတဲ့ရွာရင်းရွာအောင်ပြန်တယ်ဒီစားသူနာလည်းကြည့်ဖို့တော့ကောင်းပါနဲ့ဟုတ်တယ်မှာဒီနေရာကရွာရင်းရွာအောင်နေရာထိုက်လို့လေတော့ပူပွဲခွက်ခွဲသည်မကြီးပင်သည်သိရပါဝဲ
ကြခိုင်ဟိုးတောင်ထိပ်ကသူ့တောင်ပြဖျားကတော့ရွာရင်းရောင်ကလူကြီးပဲဒီတော့ကိုယ်ကခါကတည်းဟုတ်ကဲ့ဒီသူ့တောင်ပြဖျားမှာပဲမော်ရှိတီနဲ့ဆွေးနွေးကြည့်လို့သူ့တောင်ခါကတည်းလို့သူစနာပြခါတယ်နော်သမီးကြီးမိဖုရားသူ့ပေါ်ကြီးနဲ့ဘာတဲ့ရင်မနှောမရဒီကမတမျိုးရခိုင်နေရပါဟုတ်လားဒီစင်တော်ဟာဒီလိုက်တဲ့ကိုစီဝင်လာတဲ့စံတဲ့တောင်းရဲ့အောက်ပိုက်တင်နေရတဲ့သမီးကြီးကတမိုင်းတတ်တယ်ဆိုခိုင်နေရဆိုလဲအမှတ်ပါနာပေါ့ဟုတ်တယ်ပါအိမ်မှာပိုက်ဖို့မင်းမပင်ရဲ့အမိချလာတဲ့သုံးမဲကြီးနဲ့မောင်ပြစီကဒီရှင်းတော်ကြီးမှာပဲနောက်ဆုံးရှင်းပြီးခါပါဒီရှင်းတော်နဲ့ကြိုက်ရဲ့တောင်ကတော့ငါတော့ဖက်ပြီရာရရာဒီလာတဲ့ဒီသုံးခိုင်ကောင်းဟောဒီမှာတော့စိုက်ကလာရီကြာရောက်လာတော့ဒီပိုင်းကံပြည့်နေတယ်ဒီပိုင်းဒီကနေ့ဒီပြောရေးစမဲ့ပွားမဲ့ခိုင်ရပြီးနောက်ပိုင်းမှာနာနေသူနာနေသွားကြီးကဒီပြောရေးကိုအတိအလောကတန်တာရေးတဲ့တော့ပြည်ပြီးတိုင်းတော့ဟမ်I
Bye.
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
ပြောပါနာလူဆောင်ဆောင်ဆိုရအောင်ပရိုက်ဝိနာပါရပါရီမမပရစမိပရာသောမေဒီ I'm
呀，你们别去嘛，刚加一次刚下地个。ဟုတ်တယ်ကိုစောတရားကိုအိုင်ဒီနဲ့စိတ်ခက်မှာသုံးမကြည့်ရဲ့တိတ်ကဖက်ရတဲ့ကိုမြင်အောင်မြင်လို့ပါကိုစောငါတင်တဲ့အတိုင်းမလွဲပါဟဲ့မှာနေဆုံးမကြည့်တာဝင်သွားပြီဆိုတာငါသိရဲ့စိတ်တောင်နဲ့ကိုစောမမရေးလာရင်ဒီကြောက်နေတယ်ဥဝဲခွက်ခွက်ကြောက်တာပြေးတာဒီဒီကနေ့လေ့လာနေတာဒီရမ်းနဲ့ကြောက်ဒါတော့ဒီမှာဟိနေလိုက်မျိုးကြီးတမိုင်းကြီးဒီကျမှုစားတယ်ဒီကျမှုလို့တမိုင်းကိုဖြစ်ပြီးတော့ဒီလိုကြောက်မှာပါတော့ဘုရားတခုနေတယ်တော့မကြောက်ဘူးလားရှင်နာရီတဲ့ရခိုင်ဝန်တလည်းဟာဘုရားသူပြတယ်အမျိုးစီလာတခါတော့ဒီဝမှာတောင်းကြည့်နိုင်တယ်ရခိုင်နာမဝက်မီလာဖြစ်အနတ္တခွာသွားတယ်ဒီလင်္ကာတိုင်းပါတယ်ရခိုင်ဆိုတာအမျိုးဘာသာတန်တာကိုစောင့်ရှောက်နေတယ်ဒီမှာရခိုင်တောင်းမှတ်တယ်ဒီမှာရခိုင်ဒေသမှာလည်းတမိုင်းစင်တိုင်းကြီးနေတယ်ဒီတော့မိဘဘောတိခါတော့ခါဒီတော့တမိုင်းနေနိုင်တယ်အဲဒီဒီပရိုပရိုတော့ကောင်းမှမပါဘူးဒီပရိုပရိုတော့ကန်ဒီတော့တမိုင်းကြီးနေတယ်အော်လို့ဒီပါဒီဘောတော့ဒီကမတည့်ဘူးဒီမှာတော့ခိုင်ရတယ်ဟုတ်တယ်မှာဟုတ်တယ်ကြာလာပြီအမိမဲ့တော့ဒီနေ့တော့လို့ဆိုရပိုင်းဒီရှိဟောရင်တင်ဖို့အမှုခိုက်နေတာတောက်ဆုံးပြည့်စုံတော့ဖို့ခိုက်တော့ဝဲဘုဇွဲဝါဒီဒီပုံထူကပါဘာမှရှိပါဘုဇွဲရောပါမအိမ်မရောပါဟုတ်လို့မလားဒါဒီပုံထူရအမိရဲ့သားရင်းအမိရဲ့သားရင်းအမိရဲ့သားရင်း
ညီ
ဒီဟာဒေသကြီးဒါဝတီအော်လုံးနေလိုက်ဖို့ပါရောစောဖို့တောက်ဖို့သတ်ရရသတ်ရရဟောတော့ငါတော့အမေနဲ့ကြည့်သူကြည့်ပါ ဒီမှာလည်းတော့သူ့ရဲ့ဒီမှာရုပ်ခရီးပါလားကြည့်ရလာတော့လောလိုက်ဟုတ်ကဲ့ရုပ်တယ်ဟော哎吧，không bảo nè khai thành mà ra luôn mà nhà mà ra mà biểu ảo tu phải ra mong ra trên mong ra cái để của chị cái này ra sao bảo vì mong đuổi thua về lên trong mà trao ra mong đuổi người lúc mà đừng na cứ yêu chồng mấy anh can quê mà tuy cả gầy rớ con nụ chuồng của anh ấy con nụ chuồng của bà quý ở trong nó mà trao ra mong quay nó lúc mà na cứ là mà cành bên á ta nói trong ra mà đủ lá thay thay ra mình nuôi gái chạy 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 mà bà ra mà nhà mà ra mà bước vào tu phải ra luôn ra chỉ mong ra chỉ người này ra sao bảo mình mong quên đi trong nó mà trao ra mong quên như lúc mà đừng na yêu chồng mấy anh can quê mà tuy cả gầy rớ con nụ chuồng của anh ấy con nụ chuồng của bà quý ở trong nó mà trao ra mong quên lúc mà na cứ là mà cây bên á ta nói trong ra mà đủ lá thay ra nene kaba chokari or kain ta si tao sao ke anyu ra kain go or kain ta ma si ending ge anyu gonguli anyu ရှိသူတွေအတွက်ဒေဝီရှိသူများကိုလေးစားစွာပန်ကြပါလေလေးစားပါတော့ဗုဒ္ဓဘာသာဝင်များရခိုင်မျိုးသားမျိုးသမီးများမြမဝရီရံပြည်သူရံပြည်သားများရံပြည်မြို့နယ်ကန်တိုင်းနေသူနေသားများလူတိုင်းရဲ့အသေးနှလုံးထက်မှာကဘာတီတွေရဲ့မျှဝေခံစားအလေးထားနေကြရမှာလွန်ခဲ့သော
နှစ်ပေါင်း480ကျော်ကာလကပုံမြင်မဟုတ်ဒန္တာကြီးဟုတ်တယ်တကယ်ဖြစ်ရမှန်းသီလသမာဓိသစ္စာရှင်မရခိုင်မြေမြောက်ဦးရှင်နှန်းရှင်ဤဗျာမနောမယပြည်တံပရမညာပိုင်ရှင်ပရမညာတီသုံးမိကြီးဂုံယူဝဲကြည်ကွဲဝန်းနေပွဲရှင်လျာဆန်းပြောသောဘဝဖြစ်စဉ်သမိုင်းချီကြီးထဲမှာရမဝတီရမ်းမြင့်နဲ့ကန်တိုင်းတိုက်နေဒေသပတ်ဝန်းကျင်တဝိုက်မှာဒီကနေ့ထက်တိုင်းမပြည့်မပြေးတည်ရှိနေမြဲဖြစ်တဲ့သမိုင်းဝင်စေတီပထိုးများအဆောက်အုံများအခြားသောရုပ်ဝတ္ထုပစ္စည်းသမိုင်းအထောက်အထားများကြီးလေတဲ့ကြပြများကိုလူအများသိရှိခံစားနေရည်ရွယ်တန်တီရှင်းပြပါလေ။ခိုင်ဒီနာများဒီတန်ကြီးသူရမ်းပြေသွားများခံတိုင်းနေသူနေသားများဒီရဲ့သမိုင်းပရိညာတွေဝီစိုးမိတ်ကြီးသမိုင်းဆရာရုပ်ဝတ္ထုပစ္စည်းများအထောက်အထားများကဘာတီတွေကြည်ရှိနိုင်ရအတွက်မှာအားလုံးရဲ့ဒီပေါင်းပါဝင်ဆောင်ရွက်ကြမယ်သမိုင်းကွက်လိုက်တာဝန်ကြီးပြဖြစ်ပါတယ်ရှစ်သူတွေဝီဗီဒီယိုရိုက်ကူးရနေပတ်သက်လို့ဗီဒီယိုရိုက်ကူးရဆိုင်ရာအပိပညာအတတ်ပညာလုံးဝမရှိပဲလက်တည်စမ်းရိုက်ကူးမှတ်တမ်းတင်ကြည့်ရှင်းအဆင့်မြတ်တာရှစ်သူတွေဝီဗီဒီယိုမှတ်တမ်းလွှာမှာလိုအပ်ချက်အားနည်းချက်ရှုရင်းချက်ဘုဒ္ဓမြတ်ဟာရှစ်သူတွေဝီဗီဒီယိုမှတ်တမ်းလွှာကိုဘုရားပါဝင်ကျူးစာရိုက်ကူးကြတဲ့ကျွန်တော်တို့ရန်ပြည်မြို့ပေါ်မှာလူရည်များလူနဲ့လူအဒီများကိုပံ့ပိုးကူညီဆောင်ရွက်ပေးကြတဲ့ရန်ပြည်မြို့နဲ့ကန်တိုင်းတိုင်နေမှာလူငယ်များအားလုံးကိုကျေးဇူးတင်ပါတယ်ရှုရင်းချက်အားနည်းချက်လိုအပ်ချက်ဘုဒ္ဓမြတ်ဟာကျွန်တော်တို့ရဲ့တာဝန်မြတ်တာဖြစ်ပါကြောင်းလေးစားစွာဖြင့်တင်ပြအပ်ပါတယ်ခင်ဗျာပထုသာသည်လိုလိုနေတာသမိုင်းအမွေရှိသူတွေဖြစ်ဘုံရှိသူပေါင်းတယ်ရှိသူတွေဗီဒီယိုမှတ်တမ်းပါဘူးဒါနဲ့လည်းအင်းစံပါရင်ဖွံ့ဖြိုးရေးကောင်စီရဲ့လုပ်ငန်းလမ်းညွှန်မှုအရဒါနဲ့လည်းညနေရည်ကြီးမှုကော်မတီရဲ့ဒါနဲ့လည်းကန်တိုင်းဒေသမှာလူငယ်များပူးပေါင်းပြီးဒီမှတ်တမ်းပြုရှိပါတယ်ဒီရှိသူတွေဗီဒီယိုမှတ်တမ်းလာဖြစ်လို့အတွက်လုပ်ငန်းလမ်းညွှန်စက်တွေတွေကိုဒါနဲ့လည်းမယကဥက္ကဋ္ဌဦးဟန်ကိုလက်ရှိမယကဥက္ကဋ္ဌဦးတာစီအမျိုးဘာသာကနာကြီးကိုသိဝင်သွားတာလို့ဒီပေါင်းဆောင်ရွက်ကြတော့ကံတိုင်းဒေသမှာဆရာဦးလန်းရှိအောင်လို့ကံတိုင်းကလူများရန်ကုန်မှာဆရာဦးသိန်းလိုက်ပါရေးသူမောင်နိုင်လုံးရန်ကုန်မှာကိုမြတ်ထွန်းရှိတယ်ရန်ကုန်နဲ့မြို့နယ်ပညာမျိုးမှာလက်ထောက်မြို့နယ်ပညာမျိုးဦးမြင့်ကြီးရှိခန္ဓာဘတ်ပုံဒီလိုရိုက်ကြည့်ရန်ကုန်မှာကင်မရာနဲ့ကိုမြင့်ကြီးစရှိတယ်ဒီလိုကြီးကြီးကိုကြောင်းလုပ်ကြတယ်ဆက်လက်ပြီးရှိသူတွေဒီလိုမှတ်တမ်းလာမှာပါဝင်ကြတဲ့ဒေသရှင်တွေကိုရစ်ဖက်ပြီးဝင်ရတယ်။ဒီလိုဆိုပြန်လာဝင်အမြင့်တိဒိပညာရှင်များအစိုးရများပြည်ကြတော့ဦးဥပါကအစိုးရရန်ရတာအစိုးရဘညရီဖြူကြီးကိုမိုင်းအစိုးရဘုံလုံးအစိုးရရက်ခံကြတော့လေအခုလည်းဒီဘုံရှိကြောင်းပြောကြလို့ပါတယ်ရှိသူတွေဗီဒီယိုမှတ်တမ်းလာမှာတာဝန်ပေးဆောင်ကြတယ်ကိုတန့်ဆောင်လို့ကိုလာတော့ကိုကျေစံဖမ်းဆရာဦးမောင်မောင်ကြီးပညာရေးစနစ်ကြီးတာဝန်ပေးဆောင်ပြီးနတ်ဟိနာဘင်းကိုနတ်ဟိနာဘင်းကိုညီမအဖြစ်
ပါဝင်ပြီးဆောင်တဲ့နတ်ဘုံကပြီးရုံဘုရားခံတန်တိုင်းတော့ညာအားလုံးရှိပြီးတော့ဒီလိုမှတ်တမ်းပါလို့သိတဲ့ကြွားတာဒီအစဆုံးဒီဘပါဝင်ကြတဲ့ဒါနဲ့လည်းပြည်ရိုးကြီးဆရာဝန်ဦးသိန်းကျော်မိတ်ကအလှပြင်တဲ့ဇနီးကိုပြင်လာလို့ဘုံအလှပြင်လို့လေအထူးပဲကြီးကြီးပြင်စီအောင်ပြောပြလိုပါတယ်ရှိပြီးတော့ဒီလိုမှတ်တမ်းလာမှာအကနိပြဆရာမများဖြစ်တဲ့ဒိုးကြီးဘိုးကြီးนี่တော့အကဘင်းဘုံရဖြစ်တဲ့ငါဤမောမဆူစီအောင်နဲ့မတင်ယူမရှိဘူးလို့လေသူကြည့်ကြည့်ပြင်စီအောင်မှတ်တမ်းကိုပြောပြပါညာတောင်းလျှောက်ပြမျိုးရခိုင်ကိုအိုးရခိုင်သမားစီရိုးရိုးနဲ့ရာသမိုင်းအမွေရင်သာဒတ်ပါရွှေငွေပြေဝပေါ်ရီမီပင်ရင်လာပါလုံးမသာသွားလေအမျိုးသားရခိတာတာခိုင်ရိုးရှိပြီးတော့ဒီလိုမှတ်တမ်းလာတဲ့အဖက်တမှာသူကပါဝင်သူရက်ဒီအားလုံးဒါမှလည်းအတွင်းဟာဘောကလူကြီးများဒေသခင်များလူငယ်လူငယ်များညာကေနာသာသမိုင်းပညာလာခိုင်အခါလာကိုကေမရောရာအောင်အိုးရခိုင်သားရှိတောင်းလျှောက်ပြမျိုးရခိုင်ကိုအိုးရခိုင်သမားရှိသင်တဲ့ရမျိုးကိုမူလေသာသနာတော်ဝါသင်တောက်ခါဒီပြပထုသာသည်